ရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်အမှတ်၈တိုင်းနယ်မင်းကန်ကျေးရွာအုပ်စုအတွင်းမှရှိတဲ့ကညင်တော်ကျေးရွာနဲ့လောတဲကျေးရွာအကြားရွာချင်းဆက်လမ်းရေကျော်နေတဲ့အတွက်အဲ့ဒီလမ်းကိုနေစဉ်အသုံးပြုနေရတဲ့ကျောင်းသားလူငယ်တွေနဲ့ဆရာဆရာမတွေအခက်တွေ့နေရတယ်လို့သိရပါဗျ။ဒီအခြေအနေနဲ့ပတ်သက်ပြီးကညင်တော်ဖုံးတော်ကြီးကျောင်းဆရာတော်ကအဓိကကတော့ဒီရေကျောက်ဖြစ်ပြီးရေတက်တဲ့နေတွေဆိုရင်မင်းကန်လှံပြောက်အလေတန်းကျောင်းမှကျောင်းသားတက်တဲ့ကျေးရွာ300ကကျောင်းသားတွေဖြတ်တန်းရတာခက်ခဲနေပြီးကျောင်းသားအလုံး80လောက်ရှိမယ်လို့မိန့်ပါတယ်။ကျောင်းဆရာဆရာမတွေကလည်းဖြတ်တန်းသွားလာနေရပြီးကျေးရွာသားတွေလည်းကျန်းမာရေးအတွက်ဆိုရင်မဖြစ်မနေဖြတ်တန်းရတာကြောင့်သွားလာရေးအဆင်မပြေမှုတွေဖြစ်နေပြီးအချိန်မီပြုပြင်မှုတွေလှုပ်ဆောင်ပေးသင့်တယ်လို့ဆရာတော်ကဆက်လက်မိန့်ပါတယ်။အစောပိုင်းရေပြည့်တဲ့လမ်းပိုင်းဟာပေတထောင်ခန့်ရှိပြီးကညင်တော်မရဆိုင်အစားရှိတဲ့ကျေးရွာတွေကကျေးရွာသားတွေအပြင်ကျောင်းသူကျောင်းသားတွေအတွက်အရေးပါတဲ့လမ်းဖြစ်ကြောင်းလမ်းပိုင်းကို3မီခန့်မြင့်တင်မှသာအဆင်ပြေနိုင်မယ့်အနေအထားဖြစ်တယ်လို့သိရပါဗျ။ဒီလိုလမ်းဆွံ့ရနေရတဲ့ပတ်သက်ပြီးကြောက်ဖြူမြို့နယ်ကပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးကျော်လွင်ကဒီရေတက်တာကအောက်ဖက်မှာကာရီတာပေါင်တစ်ခုရှိပြီးအဲ့ဒီဟာကျိုးသွားတဲ့အတွက်ဒီရေတက်လာရင်အဲ့ဒီလမ်းကိုကျော်တက်သွားတာဖြစ်တယ်လို့ဆိုပါရယ်။၎င်းအနေနဲ့မကြခင်ရက်ပိုင်းမှာကျင်းပမဲ့ရခိုင်ပြည်နယ်လွှတ်တော်မှလည်းတင်ပြသွားဖို့ပြင်ဆင်ထားပြီးကာရီကိုဆယ်လိုက်ရင်အဆင်ပြေသွားမယ်လို့မြင်ကြောင်းလွှတ်တော်ကိုယ်စားလှယ်ဦးကျော်လွင်ကဆက်ပြောပါရယ်။ဒီလိုလူသွားလမ်းရေပြည့်ရှန်တာကြောင့်ကျောင်းသားတချို့ကိုမင်းငန်ကျေးရွာဘက်မှညအိတ်နေထိုင်စေပြီးကျောင်းတက်စေရတဲ့အတွက်ကျောင်းသားမိဘတွေအခက်အခဲဖြစ်စေတယ်လို့သိရပါရယ်။